ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့ကိုရောက်ရှိနေတဲ့ကရင်နီစစ်ဘေးရှောင်တွေအတွက်စားနပ်ရိက္ခာအကူအညီအရေးပေါ်လိုအပ်နေပါတယ်။ပင်လောင်းမြို့ရဲ့တောင်ဖက်မှာရောက်ရှိခိုလုံနေတဲ့ကရင်နီစစ်ဘေးရှောင်3000ကျော်အတွက်စံစီစားစတဲ့အခြေခံစားတောက်ကုန်တွေအရေးပေါ်အကူအညီလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။အခုနှစ်နစ်စံပိုင်းကစပြီးသူတို့စီကိုအလူရှင်တွေနဲ့ကုညီထောက်ပံ့ပေးတဲ့သူတွေရောက်မလာတော့တာကြောင့်အခုလိုရိတ်ခါအခက်ခဲနဲ့ကြုံတွေ့နေရတယ်လို့စစ်ပေးရှောင်တွေကဆိုပါတယ်။စစ်ပေးရှောင်တွေဟာအလုပ်ကံမရှိတဲ့အတွက်စားဝတ်နေရေးကိုဖြည့်ရှင်းရမှာအခက်ခဲဖြစ်နေတယ်လို့ဆိုပါတယ်။လက်ရှိမှာတော့အတိတွေစီးရနေချင်းကားပြီးစားဝတ်နေရေးကိုဖြည့်ရှင်းနေရတယ်လို့ပြောပါတယ်။အဲဒီကရင်နီစစ်ပေးရှောင်တွေဟာမိုးပြဲ၊နတ်မဲခုံ၊ဖဲခုံ၊လွယ်ကောစတဲ့ဒေတာတွေကစစ်ပေးရှောင်လာကြတဲ့သူတွေဖြစ်ပါတယ်။ကရင်နီစစ်ပေးရှောင်တွေဟာအာဏာသိမ်းပြီးတဲ့နောက်ဒေတာတွင်းမှာစတင်ဖြစ်ပွားလာတဲ့စစ်ရေးပြိပခါတွေကြောင့်အရင်ကတည်းကထွက်ပြေးလာတဲ့သူတွေရှိတယ်လို့အခုနောက်ပိုင်းမှာအတိတ်ထက်မှရောက်ရှိလာတဲ့သူတွေလည်းရှိတယ်လို့ဆိုပါတယ်။